ဆရာမင်းမြတ်သူရာရဲ့တိရီဒေဝေအပိုင်လေးတိရီဒေဝေလူကစုံမမပေါ်ပါဘူးသူ့ကိုကြည်ရတာအထင်ကြီးစရာတခွမှမရှိဘူးအောဘကပြောင်းချကြရှုံချတယ်အောဘကအဲ့လူရဲ့ဆောက်ရတဲ့အပြုတ်မှုကိုဆက်လက်ပြီးဒိတ်ကန်လို့ချင်းမရှိတော့ပါကိုလူကပြညာရှင်ချင်းချင်းဆောက်ရတဲ့ပြုတ်မှုတွေဂျိုးလွန်နေပြီကိုစကားကိုကိုထိန်ပါမထိန်ရင်ကျောက်ဒိမခံတော့ဦးနော်အဲ့ဒီခါမှာတိုင်းဆရာမမျိုးကအောဘကိုမထိန်လေးသာကြည့်တယ်ဒါဆိုရင်ကျောက်တို့ပြညာဆန်ကြရအောင်တိရီတွေကသူတို့မျိုးကိုကြည့်ပြီးဘလို့ပြောရမှန်းမသိဖြစ်တယ်အောဘကဘာစကားမှမပြောဘဲခြေဝန်းနဲ့ဝရန်တာဘက်ကိုထွက်ပြီးဓာတ်ခိုက်ရင်ပြင်းနေတိုင်းဆရာမမျိုးကလုံးစွာဟန်များလေးမူကြနဲ့တိုင်းခွက်ခင်ပြီးအောဘကိုစတင်တိုက်ခိုက်တယ်။အောဘကမောင်မျိုးရဲ့ဟန်ရှိပြီးအဆက်မရှိတဲ့တိုက်ခွက်ကိုရှောင်ထိပ်ပြီး၎င်းရဲ့ဘက်ကိုဒုံးနဲ့တိုက်တဲ့ခါမှာမောင်မျိုးကတခွက်ထဲနဲ့လဲချသွားတယ်။မောင်မျိုးကမျက်နှာမိတ်ကနေဖြစ်သွားပြီးရှက်ရှက်နဲ့လိုလဲထပြီးအောဘကိုတိုက်ခိုက်ရင်ပြင်းတယ်။အောဘကချိန်နေထားပြီးကန်တဲ့ခါမှာအနောက်ကိုလဲကြသွားတယ်ဒီလိုနဲ့အောဘကိုမတိုက်ခိုင်းနိုင်မင်းအချိန်ချင်းလဲကြနေရမှာ၎င်းတို့ရဲ့တိုက်ဖက်ကိုကြည့်နေတဲ့သီရိတဝီကတော့ပါတော့ဆရာမျိုးရှင်းကိုအောဘကညနေတာသဘောမပေါက်သေးဘူးလားဒိုင်းဆရာမမျိုးကရှက်ရှက်နဲ့အိမ်အောက်ဆင်ပြီးသူ့ရဲ့တော်ဘိုးဖြစ်နေပြီးတဲ့ခါမှာအိမ်ကြီးကထွက်ခွာပြီးချက်တကားဝရောက်တဲ့ခါမှာအိမ်ပေါ်လဲကြည့်တယ်ကျောက်ပညာကောင်းကောင်းလေးတင်ပြီးခမားနဲ့လာရှင်မင်းဓမဲဝအောင်စားတာအတိလို့အော်ဟစ်သွားတယ်ဦးချောင်းချောင်းတိုင်းဆရာထွက်သွားတဲ့ခါမှာအောဘကတိတိတွေတို့အိမ်ပြောင်းမဲ့စီစဉ်ကိုမေးမြန်းတဲ့ခါမှာတိတိတွေကကျမရဲ့ရသူတွေကဂျီအင်ကြီးကိုချေရကောင်းမိသွားတဲ့အတွက်မင်္ဂလာတော်ဘက်ကခြံကြီးခြံကိုလေဝဲပြီးပြောင်းဖို့စီစဉ်ထားတယ်အဲ့ဒီခြံကြီးကိုကျမရဲ့လူရောဦးတော်တော်လည်းများကကောင်းကောင်းသိတယ်။အောဘကတပြင်းကိုကြားတယ်။တိရီတို့ပြောင်းမဲ့အိမ်မှာလုံနေဘူးလား။အဲ့ဒီခါမှာအနေကိုရောက်လာတဲ့ဦးတော်တော်ကဂျီအင်ကြီးဟာလုံနေတဲ့အိမ်ပြန်ကြည့်ပါ။ကျွမ်းနေလေနေနေလံဝေးတယ်။ပြည်ထောင်တွေအောင်းမြမပြီးကောဒိမ့်မိစာကကြောက်စာဘက်ကအရာကြီးတယောက်နေကြတာပဲ။နောက်တော့အရာရှိကြီးကတော့ကြောင်နေတာတက်ပြီးအိမ်ကြီးမှာနေရလို့မရှိတော့ဘူးလောလောဆယ်ချို့တို့ဒီကြီးမှာခဏတော့ခိုးလို့ရတယ်ချို့တို့ရကဒီကြီးနဲ့အနည်းဆုံးမှရှိတော့အိမ်ကြီးရဲ့ချောင်းကိုတော်တော်သေးတယ်အောဘကအလုံးစုံနားထောင်ပြီးတဲ့အခါမှာဒါဆိုရင်လေချို့တို့အဲ့ဒီမှာပဲခဏခိုးကြတာပေါ့အရှိကြီးကတီတီတူရဲ့ရန်သူတွေမျက်ခြေပြဖို့ပဲကျုပ်တို့ဒီငကြီးကလေးဝက်ပြီးထွက်ရမယ်ကျမတို့ဒီနေ့ညတိတ်တဆိတ်ပြောင်းရွှေ့ကြရင်ကောင်းမယ်အောဘကလက်မခံပါဒီလိုပြောင်းရွှေ့တာကြုံမကြိုက်ဘူးညဘက်ချက်ပဝင်းကျင်မှာစောင်းနေသူတွေရှိနိုင်တယ်အောဘရဲ့စကားကြောင့်တိတိတွေကမျက်မှောင်ကျုံနေဒါဆိုရင်ရှင်းမှာဘလို့ချန်ရှိလဲအောဘကတခဏသာစဉ်းစားတယ်ကျုပ်ချင်ရပြီဒီနေ့ညနေကျုပ်နဲ့ဒီဒီတွေရှော့တန်လန်းစေယုံကြီးကပြားဆက်ကိုပေါ်ချင်မယ်ပြားဆက်ခါနေတော့မှစေယုံတော့ကနေမင်္ဂလာတော်ဘက်ကခြံကြီးကိုပြောင်းမယ်အိုးတို့တော်လည်းများကခြံကြီးပဝင်ကြီးကိုဒီနေ့ညနေမှာမရောမလဲထွက်တော်တော့ကျုပ်တို့ဆောင်ရမှာချိန်မီတူကြမယ်အိုးတို့တော်လည်းများကသဘောကျစွာထောက်ခံပြီส่งแย่มาตุยส่งแย่ฉิ่งเน่อะดิเน่ญานี่กูยောက်ได้คามาตีรีเดวีก็ลาบ้าซอเปลี่ยนเส้นพี่ออบะเน่โตลันจ้าซื้อยงกาพี่ช่อทันซื้อยงกอถั่วลาเกเร่ออบะลูกจันนี่นี่มาจอมน้องเน่เยลูเนี่ยวกาลันจ้าอองกาพี่นอกกาเน่ไลเด่ออบะโดกาช่อทันซื้อยงกอยောက်ได้คามาลำแม่ห่วยพี่ยงเน่อวนเน่ช่อทันซื้อยงมาหล่อซานะเมจีเด่ဖေဆောမေဆောပြားစပ်ပြားတဲ့ခါမှာ
လူများစီကားတယ်။ဩဘာလုံးတော်မှာနောက်ကန်သူများကလက်မဝယ်ပြီးစောပိစောမေဝင်ရောက်ချီရှုတယ်။အဲလူမျိုးကဩဘာတို့ကိုမျက်ခြင်းမပြတ်ပဲချီရှုနေတော့လေ။ပြောင်းဆက်တွင်ကိုအာရုံရောက်သွားတယ်။အဲ့ဒီချိန်မှာဩဘာနဲ့တီတီတေဝေကပြောင်းဆက်ရောက်တယ်မှာတိတ်ဆိတ်ထွက်လာတယ်။ဇေယုံရဲ့အပြင်ရောက်တဲ့ခါမှာဂါဆေယုံကပြီးမင်္ဂလာတော်ဘက်ကိုထွက်ခဲ့တယ်။ရှေ့ချံတိတ်ကောင်းနေကျမတို့ကဟုတ်လူတွေမျက်ခြေပြသွားပြီဒါပေမဲ့ကျမရဲ့တကူရဲ့တော့ပစ္စည်းတွေဘာမှမပါဘူးအိမ်ကြီးမှခြံခဲ့တဲ့ပစ္စည်းတွေအလုံးကအိမ်ရှင်ရဲ့ပစ္စည်းတွေပဲအိမ်ရှင်ကဆရာမြင့်မြတ်ကျော်ကောင်ဆိုတဲ့ဘယ်နဲ့ဆရာကြီးပဲသူဟာကျမအောင်မြင်မြင်ချင်းနောက်ဘူးလောက်ပြီးသူနေတဲ့အိမ်ကဆက်ပေးပြီးပျော်တလောင်းနေလို့ပြောတယ်ဩဘာဟာရင်မော်တယ်ဒါဆိုရင်ပင်ဆရာကြီးကပင်မနေလေ။ဘုန်းကြီးကျောင်းမှာသွားနေလို့ပြောတာပဲ။တဏှာကြီးထွက်တယ်လို့လည်းကြားတယ်။မင်္ဂလာတော်ဘက်ရောက်တဲ့ခါမှာချင်းဆိုထားတဲ့ညောင်မကြီးအောင်မလက်နဲ့တမီနဲ့အချက်ပြောင်းလာမြင်တဲ့ခါမှာခေါင်းရခိုင်တဲ့ခါမှာအိုးတို့တော်လည်းများဖြစ်နေတယ်။၎င်းတို့ကတော်လန်တိုင်းခတ်ထွက်ထွက်လျှောက်လာတယ်။အိုးတို့တော်ကတော်လန်ကြီးကိုကျွမ်းကျင်စွာနဲ့ရှိကနေဥဆောင်ပြီးသွားတယ်။တနိုင်နေပါသွားပြီးတဲ့ခါမှာအမောင်ထဲမှာတဆေတကောင်လားရှိနေတဲ့အိမ်မေးတစ်လုံးကိုတွေ့ရတယ်။အိုးတို့တော်ကဟောင်းနှန်းဆွေးမြင့်နေတဲ့အိမ်ကြီးကိုကြည့်တယ်။ကျတို့ခိုးအောင်ရမှာဒီအိမ်ကြီးပဲ။တိတိတေဝေကဖျားသားတယ်။ဩဘာတို့ကအမောင်ထဲမှာလမ်းနေတမယံကိုသာအာကိုအားသာပြောပြီးအိမ်ကြီးလေးကိုဝင်ခဲ့တယ်။အိုးတို့တော်ကအင်ကြီးရဲ့အော်တာကိုလက်နဲ့တမီနဲ့ထိုးကြည့်တယ်။မနှက်ပြန်အလင်းအောင်ရှိမှချင်းပြာမယ်။ဩဘကလက်နဲ့တမီကိုကိုင်ပြီးလှေခါအတိုင်းအပေါ်တက်တက်ခဲ့တယ်။တီတီတေဝီကအထိတ်ထိတ်လန်လန်နဲ့ဩဘရဲ့လက်မအောင်ဆွဲပြီးလိုက်ပါခဲ့တယ်။အပေါ်တက်မှရှိတဲ့အခန်းတစ်ခန်းကိုရွေးပြီးတီတီတေဝီကိုနေရာချပေးပြီးဩဘကဒီခန်းကတီတီတေဝီအတွက်အလုံးကျော်ဆုံးမယ်။ကျုပ်တို့ညတော့ဖြစ်တယ်လို့ပဲစကံတော်အမှာပဲတီတီတေဝီကအခန်းကိုမျက်လုံးဝေးကြည့်ပြီးပခုံးကိုတော်နေကျမတယောက်ထဲမနေရဘူးကိုဩဘာစောင့်ပေးပါဩဘာကပြောင်းနိုင်မီကိုထုံပြီးတီတီတေဝီနဲ့တူအဲ့ဒီခါမှာစောင့်နေအဲ့ဒီညကသူ့တို့အားလုံးမအိဆက်နိုင်မဲမိုးလင်းသွားတယ်မိုးလင်းတဲ့ခါမှာအိုးတို့တော်နဲ့ဩဘာကဥဆောင်ပြီးအိမ်ကြီးကိုလိုနေလို့ရရန်ရှင်နေတော်သူသားကအသိယူလာတဲ့စစ်တပူမြောက်ဖွင့်ပြီးစားတော့နိုင်အောင်စီစဉ်နေနေလေးကိုရောက်တဲ့ခါမှာအိမ်ကြီးကလိုနေထိုင်ရအောင်ရှင်လင်းသွားတယ်အိမ်ကြီးရဲ့နောက်မှာရေတွင်တွင်ရှိပြီးရေတွင်ကယနေ့တက်တိုင်းသုံးဆွေ၍အစဉ်ပြေတယ်အိုးသူတော်ကယနေ့ဆောင်တဲ့ခါမှာအနည်းဆုံးဆေးဟုတ်သွားပြီးပကံခွားရောက်ချုံနေစားတော့ဝယ်ရများဝယ်တယ်ဩဘကအိမ်ကြီးရဲ့နောက်ဘက်ကြောင်အိလေးကမှခေါင်းမိုးပေါ်ကိုတတ်တပီးအနည်းပန်းဝင်ချီကိုချီတယ်အိမ်ကြီးကလှေလန်းနဲ့အနေငယ်ဝယ်တဲ့ခါမှပန်ဝန်းကျင်မှာလူတော်လူလာနေပါတယ်ဩသူတော်ပြန်ရောက်လာပြီးဒေါ်သူစာနဲ့တို့ဇာရီတော်ရီအတွက်စီစဉ်နေတီတီတေဝီကအခန်းထဲမှာထိုင်ပြီးအတွင်းနဲ့ချေတဲ့ခါမှဩဘကဝယ်ရောက်လာခဲ့တယ်အိမ်ပဝင်းကျင်မှာလူတော်လူလာနေပါတယ်ကျို့တို့တော်တော်တဲတဲနေရင်လူတွေမသိနိုင်ဘူးဖြစ်နိုင်ရင်ဒီအိမ်မှာတလားလောက်နေစေချင်တယ်ပြီးတော့မှမြမပြီးတနည်းအားကိုဇံမြောက်ပြီးပြောင်းကြတာပေါ့တီတီတေဝီကအိမ်ပတဲ့ပေါ်မှာပဝင်းကျင်ကိုကြည့်တယ်ဒီအိမ်ကြီးမှနေရတာကျမစိတ်ထဲမှာတမျိုးပဲစိတ်မသက်သလိုခံစားရတယ်ဒီမှာတလားလောင်းနေမယ်ဆိုရင်ကျမပြင်းတာနဲ့ဒေလိမ့်မယ်ဩဘကမျက်မှောင်ချုံနေတီတီတေဝေရန်သူကုန်းချောင်းသိမ့်နိုင်ဖို့ဒီလန်ကစိတ်ချရအောင်မယ်သိခံပြီးနေပါကျမမှာဘာလို့ဒီလောက်တောင်ရန်သူတွေများနေလဲမသိဘူးဂျိုးတရားမှနေတော့ကလည်းကျမကိုရံပြခြင်းနဲ့လူတွေရှိတယ်မြမပြေကိုရောက်တော့လေရန်သူတွေမပြတ်ဘူးကျမသေးတာသေးလိုက်ချင်ပါတယ်ဩဘာကတီတီတေဝီကိုဂယုနာတတဲ့ဒါကြောင့်
သေးတယ်အိမ်ကြီးမှာခဏနာခိုးပြီးဂျန်နေလဲကြရင်အနေနာပတ်ဝန်းကျင်ကိုအချိန်နေကြည့်ပြီးထွက်ရတော့ပေါ့သေးတယ်ဝီကသဘောကြတယ်ဟုတ်တယ်ဒီအိမ်မှာနေလို့အသားကြရင်ပတ်ဝန်းကျင်ကိုထွက်ကြရမယ်ညနေဆောင်တဲ့ခါမှာအိုးသူတော်ဝင်လာတဲ့မီးအိမ်လေးကိုထောင်းနေအိုးသူတော်နဲ့တော်သူသားကစားတော်ရီတော်ဝင်ကိုကောင်းစွာယူနိုင်နေအိယောက်ဝင်ချိန်ရောက်တဲ့ခါမှာတိတိတေဝီကိုအိမ်ခန်းတကန်းမှာအိတ်စေပြီးဩဘာခါတကန်းဦးသူတော်လိုလင်မြာကတကန်းအိတ်တဲ့ဩဘာခါညာနဲ့တဲ့ထိမအိမ်နိုင်ပဲအတွင်းနေချေတဲ့ခါမှာညီဖြစ်သူချန်တော်ကိုယနေ့တက်ထိရှာမတွေ့သေးပါဖားခင်ကြီးရဲ့နောက်ဆုံးဆန္ဒအရချန်တော်ကိုရှာဝေတော်လဲတိတိတေဝီရဲ့အသက်အနည်းကိုကာဝယ်ပြရတယ်ဩဘာခါအတွင်းနေချေတဲ့ခါမှာသူ့ရဲ့အခန်းတကားကိုခေါက်တံကြလို့ဖွင့်ချတဲ့ခါမှာမင်းကိုဆွဲခိုင်းနေတီတီတေဝီကိုတွေ့ရတယ်တီတီတေဝီကဩဘာကိုတုံလုံးတဲ့မူရနဲ့ကျမချောက်တယ်အခန်းထဲမှာမအေးရဘူးတေးချောက်တယ်ဩဘာကမျက်မှောင်ချုံနေဘလို့ဖြစ်တာလဲကျုပ်ကိုပြောပြပါတီတီတေဝီကဩဘာရဲ့ခံကိုတုံဝင်နေတကားပိတ်လိုက်ပါရှင်ကျမပြောပြမယ်ချုပ်လုံးလို့ပါအခန်းထဲရောက်တဲ့ခါမှာကျမရဲ့ပရင်ပေါက်ကိုအပြင်ကခောက်တန်ကြရတယ်ကျမလမ်းနို့လို့ကြည့်လိုက်တော့ပရင်ပေါက်မှာအရင်မေးတွေ့ရတယ်ဩဘာဟာသူ့ရဲ့ပရင်ပေါက်ကိုဖွင့်ကြည့်ပြီးခေါင်းရံနေအပေါ်တဲ့ပရင်ပေါက်ကိုဘသူကတက်ပြီးခေါက်လို့ရမှာလဲကျုပ်ထင်တော့လေတိုက်လို့တက်ကိုင်းနေကတီတီရဲ့ပရင်ပေါက်ကိုလာရိုက်တာဖြစ်လိမ့်မယ်အတိလို့ပြောပြီးတီတီရဲ့ကဘက်ကိုဝင်ရောက်ခဲ့တယ်။အခန်းထဲကိုရောက်တဲ့ခါမှာတီတီကပရင်ပေါက်ထဲဝင်နေတဲ့နေရာမှာစောင့်ဦးကြိုပြီးအိမ်ရန်ကြိုးစားတယ်။ဩဘာကနေရုံမေးပြီးထိုင်နေ။အတန်ကြာမှဩဘာလည်းမိခင်နဲ့အိပ်ပျော်သွားတယ်။ဩဘာကအိပ်ပျော်ရင်လက်နိုလာတယ်။အဲ့ချိန်မှာတီတီတေဝီကဩဘာရဲ့နေကိုရောက်လာပြီးနိုတယ်။ချမကြောက်တယ်ကြောက်တယ်။နောက်တနေ့နနောရောက်တဲ့ခါမှာဩဘာကအိယာနိုပြီတီတီတီဝီကိုမတွေ့ရပါရေထဲမှာအလွန်လာပါတဲ့ခန္ဓာကိုယ်ပိုင်စားထားတဲ့တီတီတီဝီရေချိုနေပြီလုံးကြီးရေရှားနေပြီလက်ခုတဲ့ယောဂလီချင်းကချိုကိုပြုတ်လို့တယ်တီတီတီဝီကဩဘာကိုမြင်တဲ့ခါမှာယောဂလီချင်းကကိုရတန်နေယောဂမလီချင်းမနေရင်ပင်မနှဲ့နေတဲ့တန်ကိုမခံနိုင်ဘူးညာကအိပ်ပြတ်တော့ပုတ်ဆိုးလာပေါ့ဩဘာကသူမရဲ့မျက်နှာကိုမလုံမလဲကြည့်တယ်တီတီတေဝီကဩဘာကိုထားရပြီးအိမ်ကြီးပေါ်ကိုတက်သွားတယ်ဩဘာကရေထဲမှာတယောက်တည်းကျန်ခဲ့တယ်ဒီလိုနဲ့ဩဘာတို့ကအိမ်ကြီးမှာကြည့်ရပြီးတည်းကုန်လွန်ခဲ့တယ်၎င်းတို့နေတိုင်းနဲ့အိမ်ကြီးရဲ့ညီကိုလူတော်လူလာနေပါပြီခြံကြီးမှာလုံနေခါမှာဩဘာတို့ရှိခြင်းကိုဘယ်သူမှမယိမိပါဩဘာကအိမ်ကြီးရဲ့နောက်ဘက်မှာရှိတဲ့ခြုံတော်မှာတူတက်ပြီးကိုယ်ဝိုက်ပြီးစစ်စစ်နေတဲ့ဆန်ချောင်းကငါးတွေကိုပန်းနေပြီးတဲ့ခါမှာခြံထဲကိုပြန်လာပြီးငါးမျိုးကိုရှုံးနေမှန်ပြီးမိဖို့တဲ့အတန်ကြာပြီးခြုံမျိုးခွာပြီးမွေးချိုင်နေတဲ့ငါးမျိုးဖို့ကိုရတယ်ဩဘာကငါးမျိုးဖို့ကိုအယုံးနေပြီးတည်တည်စားတော့ရန်ပြင်ဆင်ပေးတယ်အဲ့ဒီချိန်မှာဩတူတော်ကအိမ်ကြီးကထွက်ပြီးလည်လံအတိုင်းမတမရှားတွင်နဲ့ဂါလန်တိရောက်အောင်တော်လို့ရတယ်။ဂါလန်ပေါ်ရောက်တော့မှတီတီအနေနဲ့မီးစင်ကြီးကပေါ့။တီတီကအဲ့စီစဉ်ကိုသဘောကျတယ်။အိမ်ကြီးမှာရပောင်းတော်ချာဘုံကုနေရခြင်းကိုအောက်ဤတိခံမနေနိုင်တော့ပါ။ကျမရန်သူတွေကကျမကိုပြင်းပြီးသိအောင်လုံးနေတယ်လို့ပြင်နေပြီ။ဒါကြောင့်ဒီနေ့တော့ပါပဲဖြစ်ဖြစ်အိမ်ကြီးကထွက်ပြီးလည်မယ်။ဩဘာဟာတီတီတေဝီရဲ့ပြင်းပြတဲ့ဆန္ဒကြောင့်ငြင်းဆန်ခြင်းမရှိပဲလိုင်းလံပို့ဆောင်ပေးမှုဖြစ်ကြောင်းပြောပြတယ်။တီတီတေဝီကအပြင်ကိုထပ်ပြီးလဲပတ်ရန်အခန်းထဲဝင်ပြီးအကြာနာအလှပြင်နေ။သူမကချိတ်တမင်နဲ့အဝါရောင်အင်းကြီးကိုလာပါစွာဝတ်ဆင်ပြီးထွက်လာတယ်။တီတီတေဝီရဲ့ပြင်ဆင်မှုကြောင့်ဩဘာဟာမေလောပြူသွားတယ်။ချုပ်တို့ကအိမ်နီးပတ်ဝန်းကျင်ကိုမတည့်မချထွက်ရမှာတီတီ
အလားပြတော်ဘောကမြို့ကြီးသူမှန်တိတ်ပြီးတည်တောင်နေပြီ။တိတိတေဝီကရေပေါ်တယ်။မတတ်နိုင်ဘူး။ကျန်သူနဲ့တွေ့လို့တည်းလေတည်ပြီးတော့ကျမဒီလိုအလားမပြင်တာကြလို့တော်တော်စိတ်သက်သာနေပြီ။ကျမတို့ဂါလန်တယောက်အောင်တော်ကြမယ်။ရှင်ကျမကိုမသားပါနဲ့။ဘေးဒီခါမှာဩဘတော်ကအင်ကြီးတွေကနေထွက်လာခဲ့တယ်။ကံကောင်းထားမှစွာနဲ့လဲလန်းပေါ်ရောက်တဲ့အထိ၎င်းတို့ကိုဘယ်သူမှမတွေ့ပါ။မကြမီကလာလာတို့ကပလီကိုမောက်ပြီးလဲကိုမောင်းလာတယ်။ဩဘတော်ကဂါလန်မပေါ်ထိလမ်းညွန်လိုက်ခြင်းကြောင့်အဲ့ဒီခါမှာဒေါ်သာကတိတိတေဝီလာကြောင့်မလင်းဆန်နိုင်ပဲပူဆောင်ပေးတယ်။ဒေါ်သာကအသိဉာဏ်နဲ့ပါပြီးတိတိတေဝီကိုဆက်ဆုချင်မရှိပဲလိုင်းလံပူဆောင်ပေးတယ်။ဂါလန်ဘောရောက်တဲ့ခါမှာကျမပကောဘက်ကိုသွားခြင်းနဲ့ပကောရောက်ရင်ဘရားဖူမေသမင်းဆိုင်ကောင်းကောင်းရှာပြီးသမင်းစားမေ။ဩဘကခေါင်းရံနေခမားလုံးချက်တလို့လောက်တော့ခမားရဲ့ပြုံမှုတွေကကျုပ်တို့မြန်မာစကားပေါ်နေကငါးလင်းကတော့ဘကိုးရောက်ရောက်ဆိုတဲ့စကားပေါ်နေတူနေပြီမကြမီပါဘကိုးထားမဲ့ဗစကိုင်းတစီကိုဒါစီပြီးလိုက်ခဲ့ကြတယ်တီတီတီဝီကဘကိုးရောက်တဲ့ခါမှာရွှေမော်တော်ဘုရားကိုဖူတယ်ပြီးတဲ့ခါမှာဓမင်းဆိုင်ကောင်းကောင်းကိုမြင်မြန်ပြီးမြိန်ချက်စွာစားတော်တယ်ဓမင်းစားပြီးတဲ့ခါမှာဘကိုးပန်းဝင်ခြင်းနေရာအနံကုန်မြင်လင်ကားပြီးလဲလေကြီးရှူတယ်တိတိတိဝီရဲ့အမှုရာကချက်သူနဲ့ချိန်ပြီးလဲပတ်တယ်လို့ရှိတယ်၎င်းတို့ကိုလိုင်းလံပုံဆောင်ပေးတဲ့မြင်လင်ဆရာကဩဘာလိုကိုညာကစားဇနီးမောင်းနှံလို့ထင်ပြီးပြောဆိုဆက်ဆံနေတိတိတိဝီကမသိရပြူတော့လဲဩဘာကမျက်နှာဖူတယ်လို့ခံစားရတယ်ညာနေဆောင်တဲ့ခါမှာတော့ဘကိုမျိုးဇိုင်းကနေဘက်မှာရှိတဲ့ချန်ကြီးချန်မအကံပေါ်တပွဲကျင်းမနေရတွေ့ရတယ်။ဒိဋ္ဌိတွေကမင်းအောင်ဆုံးများထွန်နေတာပဲ။ခြံကြီးထဲမှာလိုစီကားတဲ့ခါမှာမြင်းလေးဆရာကိုဆက်ဆူတယ်။အဲ့ဒီခါမှာမြင်းလေးဆရာကဒီမျိုးကမျက်နှာဖုံးဝင်သားလို့ဆရာကြီးဥပါလာရဲ့ခြံလေးဒီညာဥပါလာရဲ့မွေးနေမို့ခြံကြီးထဲမှာစီကားနေရပဲ။ခြံကြီးအချိန်မှာပလိတ်တွေမယောင်မလင်လုံးနေတာတွေ့တယ်မဟုတ်လား။နေချဲလက်ကင်တော်တွေကဝင်သားတို့ဆရာကြီးဘာဒီဟောပြောမလဲဆိုတာစောင့်ကြည့်နေရပဲခလားကြတဲ့ခါမှာဒိဋ္ဌိတွေကမြင်းလေးပေါ်ဟာဆင်ပြီးဩဘာကုန်ဆောစောကဝင်သားတို့ဆရာကြီးရဲ့မွေးနေ့ကိုချမသွားခြင်းနဲ့ဩဘာကမျက်လုံးပြသွားတယ်ဆရာကြီးနဲ့ကျုပ်တို့မှမသိတာကျုပ်တို့ကိုဖိတ်တာလည်းမဟုတ်ဘူးဘာသွားလို့မှလဲချမဘိုက်စားနေပြီမွေးနေ့ပွဲကိုအုံတို့ခောက်ဆွဲကျွေးပုံရတယ်။ခြံထဲကအုံတို့ရဲ့ချက်တဲ့အနံရတယ်။ကျမအုံတို့ခောက်ဆွဲထိတ်ကြိုက်တယ်။ကျမတို့ယူတရားတွေကဘာချက်ချက်အုံတို့ထက်ချက်တာရှင်းလင်းသေးတာပဲ။ဩဘကခေါင်းရံနေ။ကျုပ်တို့မှပတ်စံပါလာပဲ။သူများမွေးနေ့မှာမျက်နှာမြောင်ထိုက်ပြီးဝင်စားရလောက်အောင်တည်တည်အဆက်ကင်းမနေပြီလား။အလကားနောက်တာပါချင်း။မွေးနေ့ချင်းကဝင်သားတို့ဆရာကြီးဆိုတော့ကျမစိတ်ဝင်စားတယ်သူကပလိတ်တွေကလည်းစောင့်ကြည့်နေဆိုတော့ပို့ပြီးစိတ်ဝင်စားတယ်ရှင်တို့မြန်မာပြည်ကဗြိတိရှ်ကိုလိုနီဖြစ်နေတော့ဝင်သားတို့လှူဆောင်မှုတွေအများကြီးဖြစ်နေတယ်ကြားဖို့တယ်ကျမတို့နိုင်ငံကဗြိတိရှ်ကိုလိုနီကျုံပြုတ်မခံရတဲ့အတွက်ဝင်သားတို့လှူဆောင်မှုဆိုတာမရှိဘူးအိန္ဒိယနိုင်ငံတွေမှာလည်းဝင်သားမှုလှူဆောင်မှုတွေရှိတယ်ဆိုတာကြားဖို့တယ်အိန္ဒိယမှာလေဂန္ဒီဂျီကအကြံမဖက်တဲ့အဟိတအနေနဲ့ဗြိတိရှ်ကိုစန့်ကျင်တယ်လို့ကြားဘူးတယ်။ဒါကြောင့်မွေးနေ့ပွဲမှာဝင်သားမှုဆရာကြီးဘာဒီဟောပြောမယ်ဆိုတာဘူတုဒအနေနဲ့ကျမသိပြီးကြားချင်လို့ပါ။ကျွန်တော်ကတော့မတော်စီတင်ဘူး။ဒီပွဲမှာမြန်မာလူမျိုးတွေအများကြီးရှိတယ်။မြန်မာတွေရဲ့ဓလေ့ထုံးစံကိုယင်းဒီကျောင်းဝတ်မှုမရှိရင်ခံမယ်။နောက်ပြီးတိတိတေဝေရတူလေမရှိဘူးလို့မပြောနိုင်ဘူးတိတိတေဝေကခေါင်းငိမ့်နေပြောနိုင်ပါလေကျမရတူလေဘာခံယူချက်မှမရှိဘူးလူတယောက်ရဲ့အတကောငွေရရင်ပြီးရောတတ်မယ်ဆိုတဲ့ကြည်စာတွေရှင့်ဒီလိုမျိုးချက်ပုဂ္ဂိုလ်တွေရဲ့ဘွယ်မှာဘယ်လိုမှပတ်သက်မှာမဟုတ်ဘူး
နောက်ပြီးတော့ကျမမြန်မာစကားကိုမောင်းနှင်အောင်ပြောတတ်တာရှင်းသိပါတယ်။ကျမကဂျိုရီယာသူဆိုပေမဲ့နေစမ်းမှနေတော့မြန်မာခရင်ဂျိုရီယာစကားအကုန်တတ်တယ်။အဲ့ဒီခါမှာဩဝါကတီတီတေဝေကိုဝန်သာနုဆရာရဲ့မွေးနေ့ပွဲကိုခေါ်သွားတယ်။ဝန်သာနုဆရာကြီးရဲ့ချက်ရှိကိုရောက်တဲ့ခါမှာဘိုးဘက်ကတိဟာများဝတ်ဆင်ထားတဲ့မိန်းမကြီးများဟာဩဝါတို့ကိုပေါ်ယူရဲမူရနဲ့ခေါ်ဆောင်သွားတယ်။၎င်းတို့ရဲ့မြင်မှာဩဘလိုဆောင်ဆွဲကထူဆန်နေ။ဩဘကတကလက်ပေါင်းမိနဲ့ကိုအင်းကြီးကိုဝတ်ထားပြီးအောက်တို့တလောကိုခန့်ခန့်လိုက်ဆောင်ထားတယ်။တိတိတေဝေကဘွဲနေထိုင်သွားမယ်အလားလာပါစွာပြင်ထားတယ်။၎င်းတို့ရဲ့ဆောင်ဆွဲကလိုက်ပတ်ခြင်းမရှိပါ။အမျိုးသမီးပေါင်းကတိတိတေဝေနဲ့ရှင်ရင်၎င်းတို့ရဲ့လမ်းများညုံးမိတဲ့ခါမှာမနာလိုစွာကြည်ကြတယ်။အဘလိုကတောင်းပန်ဆောင်ဆောင်တော့ဇပွဲတစ်လုံးမှထိုင်နေဝန်သားသူဆရာကြီးကသူ့ရဲ့ဝင်နေဖြစ်တော့လေဘောဘဲကလေးပြများဝတ်ဆင်ခြင်းမရှိပဲပင်ဒီအင်းကြီးနဲ့ဂျော်လင်းဒီကိုသာဝတ်ဆင်နေဝန်သားသူဆရာကြီးကချက်သွေးမှာလူဆောင်နေလို့ယူစားတဲ့ခါမှာဝန်သားသူတို့ရဲ့တုံ့ပြန်တိုင်းရဲတောက်စကားများအပေါင်းအရင်တန်တန်နဲ့စတင်ပြီးပြောတယ်ဂျိုးတို့နိုင်ငံဟာနေချက်လက်အောင်ကျွန်တော်ဘောရောင်နေချိန်မှာကျောတို့အားလုံးကိုအမျိုးကိုကိုချေရမယ်ခမရတို့အမေရောကျွေးတော်လာလို့မရဘူးပြည်တွင်ဖြစ်ပင်ဒီအင်းကြီးနဲ့ရောလင်းကြီးကိုသာဝကြပါတိုးပရေကိုတွေဘလေးစာကုတ်တွေလုံးနေကြပါနဲ့ခမရတို့ချုံစိမ့်ပေါက်ပြီးကျုံစောနေနေရင်ကျောတို့လွတ်လပ်ရေးတရားတဲတဲ့ရည်တော်ဖြစ်လိမ့်မယ်အတိလိုစားချင်ပြီးရဲတော့စကားများစတင်ပြောတဲ့ခါမှာဝန်သားလူဆရာကြီးရဲ့မွေးနေ့ပွဲကိုခက်ဆက်ဆက်ဝေထားပြီးတရောက်တဲ့လူချို့ကထိုင်ရမလို့ထားရမလို့ဖြစ်ကုန်နေဝန်သားလူဆရာကြီးကသူ့ရဲ့မွေးနေ့ပွဲကိုလာရောက်ချင်းမင်းသူများကိုမျက်နှာမထောက်ထားပြီးရဲတော်စကားများပြောဆိုတယ်ဝန်သားလူဆရာကြီးကဗိတ်တက်နေတာကိုကြည့်ပြီးပုံမှုတက်ကြွလာပြီးသူ့ရဲ့ခေါင်းပေါင်းကိုချွတ်တယ်ချုပ်ရဲ့ဇမင်ကိုကြည့်ပါအမျိုးပါသာဌာနကိုချစ်လို့ကြောင်ကြီးပွေထားတယ်အတိလိုပြောပြီးသူ့ရဲ့ပစုကောရုတ်တရက်မာတဲ့ခါမှာအမျိုးသမီးများကမတော်တရားပုံမှာဆိုတဲ့ခါမှာမျက်လုံးများမိတ်တယ်ဝန်တော်သူဆရာကြီးကအလွန်မျိုးချင်းစိတ်ထက်တကြောတဲ့ခါမှာမကြောက်ကြပါနဲ့ကြည်ကြပါခမားတို့အင်မတန်မျက်လုံးစရာကောင်းတဲ့အရာကိုတွေ့ရမယ်တီတီတေဝီကရှင်မော်တယ်ဝန်တော်သူဖိုးကြီးဘာပြမလို့လဲမသိဘူးဝန်သားတို့ဖိုးကြီးကသူ့ရဲ့ပုံမှာထုတ်ထားတဲ့ဒုခွင့်ပြကိုပြတယ်။ရှင်းမြမမှန်ရင်ထုတ်ဝင်ရှိရမယ်။ရှင်းကပေါင်ပြောင်ပြောင်ကြီးနေနေတဲ့ယောက်ျားကိုမိမ့်မချလို့တမဲ့တယ်။အတိလိုပြောပြီးပရိသတ်ယောက်ျားများဘက်ကိုလဲတယ်။ခမားတို့အားလုံးကျို့တို့ရှင်းမြမတွေရဲ့ထုတ်ခွင့်ရှိကြသလား။ရှင်းပြပါ။အတိလိုအော်ရတဲ့ခါမှာပရိသတ်များကဝန်သားတို့ဖိုးကြီးကိုအူကြောင်ကြောင်နဲ့ကြည်ကြတယ်။အဖိုးကြီးကပရိသတ်ယောက်ျားများရဲ့အမှုရာကိုကြည့်ပြီး"ခမားတို့အားလုံးယောက်ျားမဟုတ်ဘူး။မိန်းမတွေပဲ။ခမေဝတ်ထားကြ။မျက်နှာမှာလည်းစနိုးလေးလူထားတယ်။ရေမွေးနှံနေလဲဟောင်းနေရပဲ။ဇပင်မှာလည်းကော့စမက်တစ်တွေလိမ့်ထားတယ်။ယောက်ျားဖြစ်ပြီးဒါလီသုံးတာရှရှာပါ။နေချင်းပစ္စည်းကိုအတူတချောင်းတောင်းအားမပေးကြပါနဲ့။အဖိုးကြီးရဲ့ပုံမှာထိုးထားတဲ့ရုပ်တွေကိုကျမတိတ်ပြီးတပေါ်ကြနေပြီအနည်းကသွားကြည့်ရမယ်ဩဘကခေါင်းကုတ်တယ်မင်းကတော့အဖိုးကြီးကိုအယူပုံမြောက်ပြီးတော့မယ်သူတယ်အဲ့ဒီခါမှာတီတီတွေကရှင်ကဝန်သားတို့ဖိုးကြီးကိုအယူလို့ပြောလားမျိုးချစ်ပုဂ္ဂိုလ်ကြီးရှင်ဩဘကအဖိုးကြီးကိုမတည်တဆွာကြည့်တယ်သူကိုတိုင်းမိတော့အလုံးလုံးနေဆိုရင်တော့လေသာပါတယ်။ဒါပေမဲ့အဖိုးကြီးဟာဝန်သားနှုတ်မိခံပြီးလေပေါ်လုံးနေ။သူ့လူလူတွေကြောင့်ဝန်သားနှုတ်တွေအမိပေးရတော့မယ်။ကျမသူ့ရဲ့ပေါင်ကအယုတ်တွေကိုအနည်းကသွားကြည့်အောင်မယ်။အဲ့ဒီလိုပြောပြီးရှေ့ထိုးသွားတယ်။ဝန်သားနှုတ်ဖိုးကြီးကပေါင်မှဒိုးနှံထားတဲ့ဒိုးဝင်းတွေကိုဘရိတ်တက်ကိုကြောက်ရမှစိတ်အားတကြလာပြီးလက်ခမောက်ခတ်တယ်။လဝဲဘက်မှာကြာညင်တော့လက်ရဘက်မှာအိမ်မောင်နေအတက်စိန်နရွက်မှာလိပ်ပြတော့ထိတ်ပြောင်မှာ
ချက်ချည်ရဲ့လို့ဆိုထားတယ်။ဒိုးရှင်နေလက်တက်ကကန်တော်မဟုတ်သူတိုင်းပေါမဒိုးဝင်းမင်းကြောင့်ရှိကြတယ်။အတိလို့ပြောနေတဲ့အခါမှာအရှိဟုတော်ကလာတဲ့တီးတီဝီကိုကြည့်တယ်။အဖိုးကြီးရဲ့မျက်နှာဝင်လက်သွားတယ်။ကြီးကြဆန်ခွဲ့ဟော်ဒီကအမျိုးသမီးလေးကိုကြည့်စမ်းဘလောက်တောင်ချက်သေးရှိလိုက်လဲ။ကျိုးရဲ့ပေါမထူထားတဲ့ဒိုးဝင်းမင်းကြောင့်တွေကိုကျိုးလို့အဖိုးကဟော်ဒီပလေးတဲ့အားလုံးကိုချော်တက်ပြီးနေတဲ့တမယချုံမလာပါတဲ့နမလေးဟာကျိုးရဲ့ပေါင်ကဒိုးဝင်းမကြောင်တွေကိုမြင်ချင်းလဲလို့ရှေ့ကိုတို့လာပြီဒီဒီဒီဘီကအဖိုးကြီးကိုတဘောကြောက်လာကြည့်တယ်ဟောပါတယ်အကိုကြီးရင်ပေါ့မထူထားတဲ့အယုတ်လေးလာလို့အနည်းကလာကြည့်တာပါအဖိုးကြီးကဒီဒီဒီဝေကြောင်တဘောကြောက်သွားတယ်ရှေ့ကိုတို့ပြီးကြည့်ပါလားနမရင်အကိုကြီးရဲ့ယုတ်တွေကိုနမလေးကြည့်ကျင်တယ်လို့ကြည်ပါဒီလိုတွေရဲ့အမှုရောင်မနေမျိုးတဲ့မိန်းမများဟာဘယ်ကကောင်ပါလဲအဖိုးကြီးကပတ်ဆက်ရှိမှဒီလိုမြောက်ပင်နေတယ်ဒီလိုတွေကဘဒုစကားပေါ်မှာဂယုမဆိုင်ပင်အဖိုးကြီးရဲ့ဒုဝင်းမကြောင်များဇဲဝင်စားသွားကြည်တယ်ဝင်သားသူဖိုးကြီးကသဘောကျစွာလက်ပိုက်ပြီးရေကိုကော့ပြီးပျော်ပျော်ကြီးကြည်နေတယ်ဒီလိုတွေကအဖိုးကြီးရဲ့ဒေါ်ဝင်းမြောက်ကိုလက်နဲ့အားရအောင်ပုတ်တပီးကျေသူတင်ကြောင့်ပြောပြီးအနည်းကနေပြန်ထွက်လာတယ်။မိုးနေ့ဘွယ်မှာရှိလူများကတီတီတီဝီရဲ့ဒူးကြားတဲ့ပြုံမှုကိုကြည့်ပြီးတီတီတီဝီကအောပိုင်းနေကိုရောက်ရှိလာပြီး"ကျမတို့ကြောက်ကြပြီ"အဲ့ဒီခါမှာအောပါကမျက်မှောင်ကိုကျုံနေ"ဘာကြောက်ကြတာလဲ"အဖိုးကြီးရဲ့ဒေါ်ဝင်းကဘာဖြစ်လို့လဲ"ကျမရဲ့ရန်တို့နာခံတော့ဘွဲကလူတွေကိုပြိတက်ထဲမှာတွေ့လိုက်တယ်။ကျမတို့ဒီဘွဲကအများဆုံးပြေးမှဖြစ်မယ်။အောဘကမျက်မှောင်ကျုံနေ။နာခံတော့ဘွဲကလူတွေပြန်မလဲ။ပြိတက်ထဲမှာရံမောင်မိကိုစီနဲ့လူသုံးယောက်မဖလာနဲ့အောင်စီတိုင်းလူကမောင်မောင်တွေးလို့ခေါ်တယ်ရှင်။နာခံတော့ဘွဲကညီကိုသုံးတော်ထဲကအငယ်ဆုံးလူလေး။ကျမကိုတွေ့သွားတာကန့်ဆိုတာပဲ။အဲကံဘွဲတဲ့ခါနေမရောက်မလဲ။ထမပြလိမ့်မယ်။အောဘကရမမွေဝေလူကိုကြည့်တယ်။ပြီးတဲ့ခါမှာဒေးဒေးဝေကိုလူထဲကနေခေါ်သွားတယ်။ရမမွေဝေလူများကအနောက်ကနေလိုက်ကြတယ်။ဝန်သားသူဖိုးကြီးကတီတီဒေးဝေကိုမေးဆက်ပြီးတဲ့ခါမှာစင်ပေါ်ကနေပြီးနှမလေးဘယ်လိုလဲမတော်ပါနဲ့အောင်။အကိုကြီးရဲ့မွန်းနေပွဲမှာအေးစေးစေးနေပါအောင်။တီတီဒေးဝေကအဖိုးကြီးဘက်ကိုလဲပြီးလက်ကပြားတယ်။နောက်များမှပဲလာလေပါမယ်။အတိလို့ပြောပြီးပြေးထွက်လာခဲ့တယ်။အောဘရိုချန်ပီယံကိုရောက်တဲ့ခါမှာလူအုပ်ကိုဒိုးဝင်နေရတဲ့ခါမှာခရီးမတွင်တဲ့ခါမှာနာဂန်တော်ဘွဲမှလူများရောက်ရှိလာတယ်။ဒီဒီတီဝီကအဲလူများကိုချိန်ပြီးထိတ်လန့်နေ။နာဂန်တော်ဘွဲမှမောင်မောင်ထွေးဆိုတဲ့လူကဒီဒီတီဝီကိုချိန်တယ်။မေမေယောနင်းရဲ့သင်မင်းတွေရောက်လာပြီ။ဒီဒီတီဝီကမြမအောင်ကြုံနေငါ့ဘတ်ခင်မှာငါ့ရဲ့ကိုရတော်နဲ့အရင်သက်ကြည့်ကို့အော်ပါရှေ့ရဲ့လက်ဆောင်ကိုပြလိုက်ပါဒီလူတွေတိတ်ဆိုတယ်ကို့လိုမဆိုင်ပဲဝင်မရှုံနဲ့ငရေပြေလိုက်တော်ချင်းလို့လားအော်ပါကအဲ့လူများကိုချီတယ်မိန်းမသားတယောက်ကိုဒီလူအနိုင်ချင်လို့ရမလားဗျကျုံရှိနေတွေ့သူ့ကိုအသာတဆက်တောင်ချီလို့မရဘူးအတိလို့ပြောတဲ့ခါမှာမောင်မောင်တွေကခေါင်းရည်နေမွေဟောင်းမကောကောက်ဝဲပြီလို့ခမပဲဒုက္ခရောက်မှာပေါ့သူ့လောက်ကြောက်စရာကောင်းနေမိမှမရှိဘူးတီတီတီဝီကကြည်မော်တယ်ရှင်တို့ကျမနဲ့ကိုရောပါကောရန်နိုင်ပြီနေလားကျမတို့ကဟိုနိုင်ကမှာကလေးကတိကျွမ်းခဲ့တဲ့မိတ်ဆွေတွေရှင်မောင်မောင်ထွေးဆိုသူကဩဝါကောမောင်းသေးသွားကြည့်တယ်ဩမင်းကိုချောကမြမလူမျိုးထင်နေတာမြမမဟုတ်ဘူးကိုမြမမဟုတ်ပဲကျို့တို့စကားကိုဒီလောက်တောင်ပြီးပြင်းအောင်ပြောနိုင်တော့ချင်းမွန်ပါတယ်မမောင်ထွေးကခါးချမလေးဝပြီးစောင့်ထားတဲ့ငွေရောင်ပစိန်ကိုထုတ်ပြီးစတင်တိုက်ခိုက်တယ်မမောင်ထွေးကတိုင်းသမားတယောက်ပြပုံရတယ်ပစိန်ကိုလက်နဲ့အပြည့်သုံးပြူတာကြွချင်တယ်ကျန်လူတယောက်ကတီတီတီဝီကိုဓာတ်ခိုင်းရချိုးသွားတော့လဲချင်းမြောင်နဲ့လမ်းချင်းလေးမှာအဘကိုကြော်လွန်ရန်ခက်ခဲတယ်တီတီတီဝီကအခွင့်အရေးရတဲ့ခါမှာ
အော်ပေါက်ထားခဲ့ပြီးထွက်ပြေးသွားတယ်။သူမကခြံကြီးကိုတပတ်ပတ်ပြီးခြေကားစည်းပေါ်တိုင်းပြီးအိမ်ငိုက်နေတဲ့ဒရိုက်ဘာဖိုးကြီးကိုကားပေါ်ကဆွဲချပြီးတိရီတွေကခြေကားကိုဆန်ထုတ်ပြီးထွက်သွားတယ်။သူမကကားကိုချန်ချင်စွာမောင်းနေတတဲ့။တိရီတွေကခြေကားကိုအချိန်နဲ့မောင်းမောင်းထွေးနဲ့အော်ပေါက်လိုရံပွဲရှိရာလမ်းကြီးထဲကိုဝင်ရောက်လာတယ်။အဲ့ဒီခါမှာရံပွဲကိုအရာသာခံကြည့်နေတဲ့လူကြီးကကားနဲ့လောရထပ်ပြေးကြတယ်။အဲ့ဒီလူနာထဲမှာဝင်းသားသူဖိုးကြီးလည်းပါတယ်။ဝင်းသားသူဖိုးကြီးကခြေကားမောင်းသွားတဲ့တီးတီးကိုကြည့်ပြီးမျက်နှာဝင်းလက်သွားတယ်။နှမလေးလိုအော်တယ်။တီးတီးကဩဘရင်ကြီးရောက်တဲ့ခါမှာကားကိုပရိအုပ်တယ်။အမြင်တက်လို့ဩပြီးဩဘရင်လက်ချက်ကြောင့်မော်မော်တွေကမြေပေါ်မှာလဲကြပြီးလူလိမ့်နေတယ်။ကျလုံးနာတူမလေးဩဘရဲ့လက်ခံမှုကြောင့်မိမြော်သွားတယ်။နောက်ဆုံးလူကဩဘကိုမတိုင်ဝမ်းမေးချုံလန့်နေတယ်။ဩဘကခြေကားပေါက်တက်ပြီးတိတိတွေကမောင်းထွက်သွားတယ်။ကာလီကမျိုးပြင်းကိုဦးတည်ပြီးမောင်းနေလာခဲ့တယ်။တိတိတွေကကောင်းမောင်းရင်ဩဘကိုချီတယ်။ရှင်ဘယ်ဆိုလိုလဲ။အရင်ကတက်ထောင်တိုက်ခိုင်ရေကောင်းလာသေးတယ်။ရှင်လို့လို့ကျမနာမရှိတာတကြားမတလို့ပါပဲတကြားမတွေလုံးမနေနဲ့ခမည်းရန်သူတွေကအင်းအားတောင်းမရတဲ့ဒေဒီတွေကခေါင်းငိန်နေနောက်ကတော့ဖွဲကလူအင်အားရရှိပြီးရှိတဲ့အဖွဲပဲဒါပေမဲ့ကျမတို့ဒီလောက်ကြောက်စရာမလိုပါဘူးသူတို့ဖွဲကမြမပြည်နဲ့တကွဲတပြားစီရှိနေကြတာပါဩဘကဒေဒီတွေကိုကြည်တယ်နောက်ကတော့ဖွဲကကျေးစားပွဲလို့တရားတယ်ဒါပေမဲ့နာကန်တော်ဘက်ကလူတွေကမင်းခေါ်မင်းမျိုးလို့ခေါ်ပြီးအတော်မောင်းနေပုံပဲတီတီတွေကတပြင်းကိုချတယ်ဒါတော့ကျမမသိဘူးသူတို့မောင်းသည့်အောင်ကျမဘာမှမလုပ်ဘူးကျမကိုအသေးလေးရန်နုပ်ပွဲပြီးမောင်းသည့်နေတဲ့ဂျိုးရီယာပစင်ခိုင်းကလူတွေနာကန်တော်ဘက်ကိုကျေးစားနေနဲ့ငါထားတာပဲတီတီတွေကစကားဆုံးတဲ့ခါမှာကားကိုလမ်းနှေးမှာရတဲ့ဒီကားနဲ့ကျမတို့ဆက်သွားလို့မရဘူးကားကိုဖြောင်းပြမှာဖြစ်မယ်အဲ့ဒီလိုပြောပြီးကားကိုအနည်းမှရှိတဲ့ကြောက်တဲ့ကိုတော့ချာရန်ကြိုပန်နေသူတပားရဲ့ကားဒီကားကဘယ်ကနေယူလာလဲနားကနောက်ဘက်ကလူတွေရဲ့ကားရှင်သူတို့ရဲ့ကားကိုဖြတ်စီပြရမယ်အဲ့ဒီလိုပြောပြီးကားကိုကြောက်တဲ့ကိုတော့ချာတယ်ကားကကြောက်တဲ့ဥချပြီးမီးလောင်သွားတယ်။ဘေးတဲ့ခါမှာတော့အော်ဘလိုကကားစီးရောက်သွားပြီးလမ်းကြောင်းလိုက်ခဲ့တယ်။အဲ့ဒီခါကရန်ကုန်ဘက်ကအိုးတီပြီးမောင်းနေလာခဲ့တယ်။အော်ဘလိုပုံကိုရာအင်ဂျင်ကြီးရောက်တဲ့ခါမှာကျမတို့ကျောင်းစရာခေါင်းတဲ့အင်ဂျင်ကိုမပြန်တော့ဘူး။ရန်ကုန်ကိုပဲပြေတော်မယ်။ရန်ကုန်ရောက်မှအချိန်တွေကိုကြည့်ပြီးတခုခုလောက်ကြမယ်။အော်ဘကမျက်မှောင်ကြုံနေအိမ်ကြီးမှာအိုးသူတို့လည်းမရစောင့်နေကြတယ်။မင်းမပြန်လာရင်သူတို့စိတ်ပူနေကြမှာပေါ့။ဒီရီတွေကခေါင်းရံနေ။အိုးသူတို့လည်းမရဟာရှင်းတဲ့တော့မငံဘူးရှင်။ကျမတို့ပြန်မလာဘူးဆိုတဲ့ခါကျမတို့မှာအန္တရာယ်တစ်ခုရှိမယ်ဆိုတာသိလိမ့်မယ်။သူတို့လည်းသူတို့နည်းသူတို့ဟန်နဲ့အိမ်ကြီးကနေလက်ပြကြမှာပဲ။အိမ်ကြီးကိုပြန်ပြရတာလုံခြုံမှုရှိရလို့ကျမမထင်ဘူး။နာကနောက်ဘက်ကလူတွေချီရခံပြီးသွားရင်ကျမတို့မှပြေးပေါမရှိဘူးဘေးတစ်ခါမှာဩဘလိုကရန်ကုန်ဘက်ကိုထွက်ခဲ့ကြတယ်